ကျွန်တော်တို့ Cubase မှာကျွန်တော်ထားတတ်တဲ့ setting လေးပေါ့နော်ဥပမာကျွန်တော် play လိုက်မယ်ရက်လိုက်တဲ့နေရာမှာကာဆာရက်သွားတယ်ပြီးဆက်ပြီးလို့ရှိရင်အဲ့နေရာပဲဆက်သွားတယ်ကျွန်တော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ကာဆာချတဲ့နေရာနေပဲချတဲ့နေရာကိုပဲရက်လိုက်တဲ့အချိန်မှာပြန်ရောက်ချင်တယ်နောက်တစ်ခါဒီ track တွေကိုနှိပ်လိုက်လို့ရှိရင် auto record တွေဝင်နေတယ်အဲ့ဒါတွေကိုကျွန်တော်ဖြုတ်ချင်တယ်အဲ့တော့ကျွန်တော် file out က preference တွေကိုဝင်ပါမယ်အဲ့မှာဒီဘက်ထဲက project and mixer ဆိုတဲ့နေရာကိုနှိပ်ပါပြီးရင်ဒီမှာ enable record on select track ဆိုတာရှိတယ်အဲ့ဒါလေးကိုအမှန်ကြီးကျွန်တော်ဖြုတ်လိုက်မယ်ပြီးသွားရင်အောက်မှာဆက်ဆွဲမယ်ဗားတန်းလေးကိုဒီမှာ transport ဆိုတာရှိတယ် transport မှာ return to step position on stop ဆိုတာရှိတယ်အဲ့ဒါလေးကိုကျွန်တော်အမှန်ကြီးချင်မယ်ပြီးရင် apply okay အဲ့ဆိုရင်ကျွန်တော်ဒီကောင်နံပါတ်2နေရာစဖွင့်မယ်ကျွန်တော်ရက်လိုက်ပြီ2နေရာမှာပဲရက်သွားတယ်အဲ့လိုကျွန်တော်ကာဆာချတဲ့နေရာမှာပဲကာဆာချပြီးစဖွင့်တဲ့နေရာမှာပဲပြန်ရက်ချင်တယ်ပေါ့နောက်တစ်ခေါက်ပြန်ဖွင့်ရင်ဒီနေရာပဲပြန်စအောင်ပေါ့နော်အဲ့ဒါရေနောက်တစ်ခါဒီမှာ track တွေကျွန်တော်နှိပ် auto record မဝင်တော့ဘူးကိုဖမ်းကျင်တဲ့အချိန်ကျမှသာ record နှိပ်မယ်ပေါ့ဒီဟာလေးပါမသိသေးတဲ့လူသိအောင်လို့